มาเร่เฮนรี่บอยอุกทังผิดไปเลยใช่มองดิอ่าแฟคชั่นยังไม่เนี่ยสวยจูสวยจูเรียสาดีเดยังไม่ไปเลยสุดรอดีนี่เชมเปียนดีสุดเชมเปียนไหมตัดเชนเลี้ยวไม่เสพบ้าใช่อ่าดีนี่ดีสุดเชมเปียนไหมตัดเชนเลี้ยวนุ่นรุ่มสุดเลยตัดเชนเลี้ยวผิดไปเลยแกดีเลี้ยวเลยใช่ไหมเสพบ้าเนาะดีอ่ะรอเสียทนายไฟผิดไปเลยโอเคกางส่งเชมเปียนในวาสิเช่นโอเคจิซูบะเจ้าหีมีวันจะบิดกันสิวัดที่อ่อนทีมและเอามีเสตานีมิชิดมีนั่นรุมนั้นมากันเจ้าเอฮาเลลูยามิที่คอยได้ขอเรามีวันหนึ่งกันเจ้าเอไอ้หลวงที่เสนาเมนสวีนังอูนี่คบกันสโลคริสที่เสนี่คบมีกันสีฮาเลลูยฮาเลลูยาฮาเลลูยาอาเมลีเลทาจะเลียวมีนะฟิงเลดังดังมันเสบอที่อาริโดดนักจูอาเทงบนโลกโรสอามีลุงอีเบคโคโลลุงลมนั่งน้ำได้นากันไงจะพอเลยนี่อันเทียมแล้วไอ้หลวงที่เสนาเมนสวยละงูนี่คบกันสโลคริสที่เสนี่คบมีกันสีฮาเลลูยฮาเลลูยาฮาเลลูยาอาเมนนี่เลทาจะเลียมีนะฟิงเลทางดังมันเสบอที่อันนี้โดดนักจูอาเทงบนโลกโรสอามีนุงอีเบคโคโลลุงลมนั่งน้ำได้นากันไงจะบอเลยนี่อันเทยเทียมแล้วมิที่คอยได้เคาะเรามีวันหนึ่งกันเจ้าเอ Hell ไม่ปีกังเคาะเรามีคริสที่เสนี่คบมีกันสีวันไม่มาเนียนผู้โลคมตูนาไอ้หลวงที่เสนาเมนสวยละงูนี่คบกันสโลคริสที่เสนี่คบมีกันสีฮาเลลูยฮาเลลูยาฮาเลลูยาอาเมนฮาเลลูยฮาเลลูยามาเลย
ัจเจมินนะจอมเขาที่มีค่ากันหูเลยริจัตชาบักนังอะไรที่มีค่ากันซุ่มกาโลเสียจนไดเนียต้องตัดเช็คกูจะชนะทางจีเอาเนาะเสียมากระตือต้องตัดเช็คลีบโยจาไปบ้างเช่นเฮนรี่ก็ร้องเลยยาเลยเฮนรี่ก็ร้องเลยยาเลยเฮนรี่ก็อะไรมีดีพ็อปดีดีกอสเปิลดีอะไรมีดีไปนี่เว้ยด่ายันด่าไปเนี่ยบ่เนาะอะไรมีด่าเทงเอราบ่เนาะจโน่ด่ามาจังด่าตัดตีเปล่าตัวด่าเว้ยคือดีเนี่ยอะยันกูด่าโปรเฟชชั่นอลอสูรหลุมอยู่คุณน่ะก็ด่า MC อม่าပြောတော့လို့ပဲอสูรကိုဖိတ်ခေါ်ချင်มาတယ်ဆိုတဲ့အတိုင်းပဲတကယ် professional อสูรหลุมမျိုးပဲဖြောဖြီသွားတယ်အရန်အားရမှုရှိတယ်ဘာမှအပြစ်ပြောစရာမရှိဘူးအရန် perfect ဖြစ်တယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာမအာကိုတောင်းလိုက်သုံးသက်ချက်လေးပြောကြပေးပါအောင်ရှင် Henry မင်္ဂလာပါမင်္ဂလာပါဆရာတကယ်တကယ် perfect ဖြစ်ပါတယ်တကယ်ပဲအာซามอนาတော့ဟာနည်းနည်းလေးဟိုကြောက်စိတ်ထဲမှာသူနည်းနည်းလေးများဟိုက confident များနေနေလားလို့ကျွန်တော်အဲ့လိုတွေးမိတယ်ပေါ့เนาะဘယ်ဟုတ်မလဲအလေးလောက်လေးရောက်လဲရောက်ပါတကယ်ပဲပြီးတော့မှဒါမှအာသာချက်က voice ကစားတာလေးတွေအရန်လှတယ်ပေါ့เนาะကျွန်တော်အရန်လှပါတယ်လို့အဲ့ဒါလေးတွေတကယ်ပဲဖျားပေးတဲ့အဟာတွေဖြစ်တယ်ဆိုတော့ဘာပဲဖြစ်ဒါလေးပဲတကယ်ပဲအရှင်ရှိတဲ့လူဖြစ်တယ်ဆက်လက်တလန်းနိုင်ပါစေ။နောက်လည်းထွန်းတောင်းနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါရစေ။ကျေးဇူးတင်ပါတယ်။သုံးသက်ချက်အတွက်ကျေးဇူးတင်ပါတယ်။ဆရာကျုံအောင်သုံးသက်ချက်လေးပြောကြပေးပါအောင်ရှင်။ Henry ရန်ကောင်းနေ။ဆိုတော့ Henry ကတချင်း general တခုပြောင်းလို့ရှိရင်ဒီတယောက်ဘယ်လိုလာမလဲဆိုတဲ့ဟာအမြဲတမ်းစိတ်ဝင်စားတယ်နော်။ဆိုတော့ပြန်ပွဲတစ်လျှောက်မှာခုနဆရာမကက်သရင်ပြောသလိုပဲ။ဆိုတော့ pop လေးတွေเนาะအကုန်လုံးဒီ gospel sound တွေမှာဆိုတော်တော်လေးကောင်းတယ်ဆိုတော့ဒီနေ့မှာအာတခုအာရိပ်မိတာပါလဲဆိုရင် Henry မှာက originality ဆိုတာရှိတယ်เนาะဘယ်လိုမျိုးတခြင်းပဲဆိုဆိုဘယ်လိုပုံစံနဲ့ပဲဆိုဆိုဩဒါက Henry ပဲဆိုတဲ့ဟာပေါ့เนาะဆိုတော့ musician တယောက်မှာအဲ့ဒါပဲကျွန်တော်တို့လိုချင်တာဆိုတော့ဥပမာဂီတာတမားတယောက်ဆိုရင်သူတီးလိုက်တယ်သူတီးလိုက်တဲ့အဖန်ကအော်ဒီတယောက်ဆရာချစ်ဆိုရင်ဆရာချစ်တီးလိုက်တဲ့ဟာအော်ဒါဆရာချစ်ဆိုတဲ့ဟာပေါ့နော်ဆိုတော့ဒီဂီတာသမားဆိုရင်အော်ဒီဒီ drum သမားဆိုရင်လည်းဒီအော်သူ့ရဲ့ပုံစံလေးဆိုတော့အဲ့တစိမ့်လေးရှိရလို့မြင်တယ် Henry ပေါ့နော် rock the chain ပဲဆိုဆို slow the chain ပဲဆိုဆိုအော်ဒါ Henry style ပေါ့နော် ah and ဆိုတော့ originality ရှိတဲ့လူတယောက်လို့ต้องตําบิเดอะยังก้องเลยดีร็อกทะชิงโซเรเนี่ยมาเลยสรอกดีแท้แค่แต่ทะชิงโซลงชิงแล้วโซနိုင်เลยลูกยอมจีเดเนาะอตันก้องพี่ตาเวกูกะซ้าฉินเนี่ยกูกะซ้าနိုင်เนี่ยหาดิไอ้เนี่ยก้องๆไม่ตีเนาะดีเนี่ยลีมาดีเนี่ยลีมางาด่าลีโอเท่ไล่มั้ยโซเรเปลี่ยนเส้นหมู่แล้วชื่อเดว่าบ่โหไฉ่ดโลโหเลุไล่ได้หาหลูမျိုးบ่ฮู้ဒီမှာတေချာလေးငါအဲ့ဒါလုပ်မယ်ဆိုတော့ရွေချက်ရှိရှိနဲ့လုပ်တဲ့လူတေတေတက်တက်နဲ့လုပ်တတ်တဲ့လူလည်းဖြစ်တယ်။ဘာမှတခြားဟာပြောစရာမရှိဘူး။အန်ဒီဆက်စူးစားပါ။နောက်တစ်ဆင့်တက်ဖို့ကအိမ်မှာတမ်းမအရေးကြီးတယ်။ဆိုတော့ရိုက်ပွဲဝင်နေအားလုံးကျွန်တော်တို့တိုင်ရ50ပဲရှိတယ်။နော်အခုသူကနောက်ဆုံးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြောချင်တာတိုင်အာကျွန်တော်တို့တိုင်ရနေပြီးတော့ကျွန်တော်တို့authority ရှိတာ50ပဲဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဒီအားပေးတဲ့ပြိုင်ပွဲဝင်တွေအခုအရန်တော်တဲ့လူတွေကိုကျွန်တော်တို့ဒီပြိုင်ပွဲမှာဆက်မြင်ခြင်းတယ်ကျွန်တော်တို့ကိုယ်တိုင်လည်းမြင်ခြင်းတယ်ကျွန်တော်တို့လည်း voting ပေးမှာပဲเนาะဆိုတော့ online မှာရှိတဲ့ကိုယ့်ရဲ့ပြိုင်သက်တွေကိုအာဟိုက voting ပေးကြပါဆိုတော့ဒီပြိုင်ပွဲဝင်ခုနှစ်ဦးကအရန်ကံကောင်းတယ်ဘာဖြစ်လို့လဲဆိုတော့အရန်တော်တဲ့ music band နဲ့လည်းတွေ့ရတဲ့အတွက်ကြောင့်เนาะဆိုတော့ဒီလိုမျိုး music band ဒီ professional နေနဲ့တီးပြီးတော့ဆိုရတယ်ဆိုတော့ကအင်မတန်မှဖြတ်တဲ့ဟာလည်းဖြစ်တယ်သူတို့ပုံမှာလည်းအရန်ကျေးဇူးတင်တယ် music band လည်းအရန်ကောင်းတယ်ဆက်ပြီးတော့ကြိုးစားပေးကြပါဆက်လက်ပြီးတော့တက်လှမ်းနိုင်ပါစေလို့ဆုတောင်းပေးပါတယ်เนาะโอเคကျေးဇူးတင်ပါတယ်သုံးသက်ချက်အတွက်ကျေးဇူးတင်ပါတယ်ဆရာ
เสียจนเอาอัจฉริยะเสร็จหมดค่ะ